တရုတ်ဟာယူကရိန်းပြည်ပကမှာရုရှားကိုထောက်ခံနေရဆိုတဲ့နေတို့အကြီးအကဲရဲ့ပြောကြားချက်တွေဟာသတင်းမှားတွေဖြစ်နာဖြစ်တယ်လို့တရုတ်အစိုးရကမလ24ရက်နေ့ကဆွဆွဲခဲ့ပါတယ်တရုတ်ဟာယူကရိန်းမှာဖြစ်ပွားနေတဲ့စစ်ပွဲနဲ့ပတ်သက်ပြီးရုရှားနဲ့ခက်ခဲခဲနေရန်နိုင်ငံတကာရဲ့ဖိအားများမြင့်တက်နေချိန်မှာ၎င်းကဲ့သို့ပြောကြားခဲ့ခြင်းဖြစ်ပါတယ်တရုတ်အစိုးရဟာယူကရိန်းကိုရုရှားရဲ့ကျူးကျော်မှုနဲ့ပတ်သက်ပြီး၎င်းရဲ့မဟာမိတ်ရုရှားကိုရှုံချရန်ညှင်းဆိုခဲ့ကနိုင်ငံအများစုကယူကရိန်းကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီများပေးပို့နေချိန်မှာတရုတ်ဟာနောက်ကျကျင်ခဲ့ပါတယ်နေတိုအတွင်မှုချုပ်James Stoughton Bush ကမူတရုတ်ဟာလိင်ညာမှုများကိုပြောင်းကြောင်းကြောင်းဖြန့်နေခြင်းအပြင်ရုရှားကိုနိုင်ငံရေးအရထောက်ခံပေးနေရလို့မလ23ရက်နေ့ကဆွဆွဲခဲ့ပြီးတရုတ်အစိုးရအနေနဲ့ရုရှားရဲ့စစ်ရေးအရအထောက်ကျိုးပဲ့မှုများကိုရုပ်ဝတ္ထုပစ္စည်းများအကူအညီမပေးရန်တတိပေးခဲ့ပါတယ်တရုတ်အနေနဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံအနေနဲ့၎င်းရဲ့တာဝန်ယူမှုတာဝန်ခံမှုများနဲ့ရောညီစွာနေထိုင်ရမှာဖြစ်ပြီးရုရှားရဲ့စစ်ရေးအထောက်ကျိုးပဲ့မှုကိုထောက်ခံခြင်းမှရှောင်လွှဲရမှာဖြစ်ကစစ်ပွဲကိုငြင်းငြမ်းစွာနဲ့ချက်ချင်းအဆုံးသက်စေရေးအတွက်တောင်းဆိုနေကြတဲ့ကြံကဘာနိုင်ငံများနဲ့ပူးပေါင်းရန်စတိုဒန်ဘတ်ကပြောကြားခဲ့ပါတယ်။သို့တော်လည်းတရုတ်နိုင်ငံသားရေးကူညီဌာနရဲ့ပြောရေးဆိုခွင့်ရှိသူဝမ်ဝင်ပင်းကမူယူကရိန်းပဋိပက္ခနဲ့ပတ်သက်ပြီးသတင်းအမှားများဖြန့်ပြီးတရုတ်ကိုဆွဆွဲနေခြင်းဟာ၎င်းကိုယ်တိုင်သတင်းအမှားများဖြန့်နေခြင်းဖြစ်တယ်လို့တုံ့ပြန်ခဲ့ပါတယ်တရုတ်ရဲ့ယက်တီချက်ကတော့နိုင်ငံအများစုရဲ့သဘောဆန္ဒတွေနဲ့ကန့်ညီမှုရှိပါတယ်။တရုတ်ကိုစန့်ကျင်တဲ့အကြောင်းမဲ့ဆွဆွဲချက်တွေနဲ့ယုံမားတန်တရားတွေဟာအရေးနိုင်သွားပါလိမ့်မယ်လို့ဝမ်ဝင်ပင်းကမလ24ရက်နေ့ကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်ယူကရိန်းဟာအင်အားကြီးနိုင်ငံတွေရဲ့ကစားပွဲမှာစစ်မျက်နှာတစ်ခုဆိုတာထက်အရှိနဲ့အနောက်အကြားပေါင်းကူတရားသာဖြစ်နေဆိုတဲ့သဘောထားကိုကျွန်တော်တို့အမြဲတမ်းထိန်းသိမ်းထားပါတယ်လို့ဝမ်ဝင်ပင်းကပြောကြားခဲ့ပါတယ်ယူကရိန်းပဋိပက္ခကြောင့်တလအတွင်းမှာပဲဒုက္ခသည် 3.6 သန်းကျော်နဲ့အရက်သားသေဆုံးသူ960ခန့်ရှိခဲ့တယ်လို့ကုလသမဂ္ဂရဲ့အထုတ်ပြန်ချက်မှာဖော်ပြခဲ့ပြီးရုရှားရဲ့စီးပွားရေးကိုထိခိုက်စေတဲ့နိုင်ငံတကာရဲ့ပိတ်ဆို့မှုများဖြစ်ပေါ်စေခဲ့ပါတယ်။အမေရိကန်အရာရှိများကမှတရုတ်ဟာရုရှားကိုစစ်ရေးနဲ့စီးပွားရေးအထောက်အပံ့များပေးရန်ဆန္ဒရှိနေတဲ့အရေးအတခဏများကိုဖော်ပြခဲ့တယ်လို့ဆွဆဲခဲ့ပြီးတရုတ်ဟာလက်နက်များပေးပို့ခြင်းရှိမရှိ၎င်းတို့အနေနဲ့အနီးကပ်စောင့်ကြည့်သွားမယ်လို့ပြောကြားခဲ့ပါတယ်နေတို့ကြီးကစတိုဒန်ဘတ်ကမူမလ24ရက်နေ့ကယူကရိန်းရေးနဲ့ပတ်သက်ပြီးအရေးပေါ်ပြုလုပ်တဲ့အစည်းအဝေးမတိုင်မီတရုတ်ဟာရုရှားကိုနိုင်ငံရေးအရထောက်ခံနေကြောင်းဆွဆွဲခဲ့ခြင်းဖြစ်ပါသည်။တရုတ်ကမူ၎င်းအနေနဲ့အပြည့်အခက်ရစဲရေးအထောက်ကျိုးပန်းမှုများတွင်ပါဝင်လှုပ်ဆောင်ပေးရန်ဆန္ဒရှိကြောင်းပြောကြားခဲ့ပါသည်။